ဘယ်တွေ့ကြုံမဲ့ဖြစ်ပြီးတော့မှကြီးပဲဟုတ်လားအဲ့လိုပြောလို့ခပ်ပေါ့ပေါ့သုံးသက်လိုက်တာမဟုတ်ဘူးဒါအမှန်တရားပဲဟုတ်လားအကုန်လုံးကဘာဖြစ်သွားမှာတော့ပြီးတော့မှကြီးပဲဟုတ်လားအဲ့ဒီပြီးဆုံးခြင်းဆိုတဲ့အနေအစားကိုမသိလို့ဘုန်းဘုန်းတို့ရဲ့စိတ်တွေကအရေးပါတဲ့အရာရောက်တယ်ထင်ပြီးတော့ပြားတွေခတ်နေနော်ဒုက္ခတွေရောက်နေတာတကယ်တမ်းကဟုတ်လားအကုန်လုံးကဘာဖြစ်သွားမှာတော့ပြီးတော့မှာပဲအစဉ်ပြေလည်းပဲပြီးသွားတာပဲအစဉ်မပြေလည်းပဲပြီးသွားတာကြီးပဲဟုတ်လားအကုန်လုံးကဖြစ်ခဲ့တာတွေအကုန်လုံးကပြီးခဲ့တာကြီးပဲခုဖြစ်နေတာတွေလည်းပြီးနေစေနောက်ဖြစ်သွားမဲ့အရာတွေလည်းပြီးသွားမဲ့အရာတွေကြီးပဲပေါ့နော်အဲ့ဒီစကလုံးလေးကိုဘုံဘုံစိတ်ထဲမှာဘလို့ခံစားရတော့ဆိုတော့ဘလို့လောကဓာတ်နဲ့ပဲတွေ့စိတ်ကိုလောဘဒေါသအစွန်းတစ်ဖက်ကိုမရောက်အောင်အလွန်တည်ငြိမ်အောင်ထိမ့်သိမ့်နိုင်တဲ့စကလုံးပေါ့နော်ကောင်းတာနဲ့တွေ့လို့လည်းပဲလောဘအစွန်းကိုမရောက်အောင်သူထိမ့်နိုင်တယ်ကောင်းတာလည်းပြီးသွားမှာပဲဒီလောက်ကြီးတန်ဖိုးရှိလာတယ်မဟုတ်ဘူးနော်မကောင်းတာလည်းပြီးသွားမှာပဲလို့စဉ်းစားလိုက်တဲ့ခါကျတော့ဒီလောက်ကြီးစိတ်ပြည့်စရာမဟုတ်ဘူးလို့ဟောအဲ့လိုမျိုးအစွန်းတစ်ဖက်ကိုမရောက်အောင်ထိမ့်ညှိပေးနိုင်တဲ့အစွမ်းရှိနော်ကောင်းတာကိုလည်းသိအထင်ကြီးစရာကြီးမဟုတ်ဘူးလို့သူကပြောရရောက်တယ်မကောင်းတာကလည်းသိကြောက်စရာမဟုတ်ဘူးလို့ပြောရရောက်တယ်သဘောပေါက်လားမသိဘူးအဲ့ဒါနောက်ဆုံးပြောချင်တာကတော့တွေ့ကြုံလာတဲ့လောကဓာတ်တရားတွေနဲ့ပတ်သက်လာရင်အဲ့ဒီပြီးသွားမှာပါဆိုတဲ့စကားလုံးလေးတနည်းအားဖြင့်အနိစ္စနော်အဲ့ဒီအနိစ္စဆိုတဲ့စကားလုံးတစ်လုံးကိုဘုံဘုံတို့လွန်ပိုင်နိုင်ဖြစ်အောင်လေ့ကျင့်ထားပေါ့ဟုတ်လားအဲ့ဒီအနိစ္စဆိုတဲ့စကားလုံးတစ်လုံးတည်းကပဲဘလို့လောကဓာတ်နဲ့ပဲတွေ့ကိုယ့်ရဲ့စိတ်ကိုလောဘဒေါသဖြင့်မတုံ့လှုပ်အောင်ထိမ့်သိမ့်ပေးနိုင်လိမ့်မယ်လို့ဒါကိုဘုံဘုံတို့နားလည်စေချင်တာဟုတ်လား